fresh to the max. ကောင်းဆုံးဂျင်ဆင်ပါဝင်တဲ့ Friends ဂျင်ယူအသစ်ကဖိန်ဖရီဖြစ်လို့ကျန်းမာရေးနဲ့ညီညွတ်စေတောက်ကြည့်လိုက်ပါ Friends ဂျင်ယူအသစ်နဲ့ပြိတ္တအကင်းမှုရရှိထားတဲ့အစူရောဂျူဝဲဟာတချင်းဆိုတဲ့တက်တန်တစ်ချောင်းမှာအတန်နဲ့ပတ်သက်ပြီးအလွဲလွဲအချော်ချော်တွေရှိခဲ့ဖူးပေမဲ့စိတ်လုံရှားပြီးစာသားတွေမေ့ဖူးတယ်လို့ပြောခဲ့ပါတယ်။လက်တလုံးမှာတော့ SP Bakery ဆိုင်တိဖွင့်ပွဲမှာအစူရောဖြိုးပြည့်စုံတဲ့စုံသွဲတချင်းတွေကိုဖျော်ဖြေပေးခဲ့ပါတယ်ဝဲလည်းခုမှာဆွေးနေပြီးတော့ဆောက်ပါမယ်။အမစာရမေးအချင်းခါလိရှိရဲ့အဲ့လိုစိတ်လှုပ်ရှားပြီးတော့เนาะအရင်အဲ့လိုအဲ့အနေမှာလည်းကိုကကောင်းကောင်းအရှိဝတ်ထားတယ်။ကောင်းကလည်းတော်တော်လာပါတယ်ဒါပေမဲ့ကိုကအဲ့လိုဝင်နေနေကြာဖြစ်လဲဆိုတော့အဲ့အမျိုးရေးပြီးတော့တဖြည်းဖြည်းချင်းတော့အတွေ့အကြုံယူပြီးတော့သွားနေတော့အဲ့တော့ဒါအလွဲတွေထဲအမှတ်တွေကတကူရောအေဗန်အတွက်တချင်းအသည့်တွေဆက်လုပ်နေပြီဖြစ်တယ်လို့2018အတွင်းမှာထွက်နိုင်အောင်ကြိုးစားနေလို့ပရိသတ်ကိုစောင့်မျှော်ပေးဖို့သူကတောင်းဆိုထားပါတယ်ဒီထဲမှာတော့ဟိုအမအယ်ဘလေးပြနေအောင်ကြိုးစားနေပါတယ်ဟုတ်ကဲ့ဒီအများကြီးတမားရဲ့လို့ကျွန်တော်ရဲ့အယ်ဘလေးကြော်လဲဆောင်းလို့ပြပါမယ်လို့ပြောချင်ပါတယ်